စားရတာကိုမကြိုက်တဲ့သူရှိပါမလားဗျာကြိုက်ကြိုက်မကြိုက်ကြိုက်နေတဲ့အချိန်မှမှစားတောက်နေရတာပါပဲတခါတလေကြပြီဆိုရင်တော့လေစားတောက်ဆိုင်တစ်ခုမှာအစားအသောက်တွေဘလို့အရသာရှိမလဲဘလို့ချက်ကြတယ်လဲဆိုပြီးတွေးမိတာမျိုးလည်းရှိပါတယ်ပြောရမယ်ဆိုရင်တော့တီထွေးမှုပုံစံအစမ်းကြီးတွေနဲ့စားတောက်ဆိုင်တွေလည်းရှိပါတယ်ဒီကနေ့တင်ဆက်ပေးသွားမှာကတော့တကယ်ရှိတဲ့စားတောက်ဆိုင်အစမ်းကြီးတွေအကြောင်းပါဒါကြောင့်မလို့တင်းတို့အနေနဲ့လည်းတသက်မှတစ်ခါမသေးခင်မှာသွားပြီးစတဲ့နဲ့စားတောက်ဆိုင်တွေအကြောင်းကိုကြည့်ရှုဖို့အဆင်သင့်ဖြစ်ပြီးဆိုရင်တော့အခုပဲကျွန်တော်တို့ရဲ့အစီအစဉ်လေးကိုစလိုက်ရအောင်ပါ New Tamori ကဲဒီဆိုင်ရဲ့ထူးခြားချက်ကတော့ဆူရှီတွေကိုအဝေးမပါတဲ့မင်းကလေးတယောက်ကိုပေါ်မှာခင်းကျင်းထားတာပါအစားအသောက်နဲ့ကမကုံရှင်တွဲပြီးပေါင်းဆက်ထားတယ်ဆိုတော့နည်းနည်းတော့မနှစ်မြို့စရာကောင်းမိမယ်လေခန္ဓာကိုယ်ကိုပကံပြားတပွဲအသုံးပြုပြီးအစားအသောက်ခင်းကျင်းထားရုံမှာဒါပေမဲ့လေသူတို့ရဲ့ခန္ဓာကိုယ်ကိုစားသုံးသူတွေကထိခွေမပြုထားတဲ့အပြင်ရိုင်းဆိုင်တဲ့အပြုမှုတွေကိုလည်းလုပ်ခွင့်မပြုထားပါဘူးဒီလိုမျိုးမြင်ခဲ့ရတာမလို့ဆန်းဆန်းပြပြတွေးခေါ်ရှိတဲ့ဂျပန်နိုင်ငံကိုလာကြသူတွေလည်းများပြားလာပါတယ်တကယ်တော့ New Tomori ဆိုတာဟာ1600ဝန်းကျင်လောက်ကဒလိတစ်ခုဖြစ်ပြီးအဲဒီကာလာတွေမှာစစ်သားတွေဟာအလှပအဖို့ချွတ်နဲ့အစားအသောက်တွဲဖက်ခန်းစားစီဖို့အတွက်ဂေရှာယုံနေစီကိုသွားလေရှိပါတယ်။မော်ဒယ်မိန်ကလေးတွေကလည်းစပွဲပေါ်မှာညီညီတက်တက်နေပေးနေရတာဖြစ်ပြီးဘသူနဲ့မှစကားမပြောရပါဘူး။နောက်ပြီးအစားအသောက်တွေကိုအရွက်ပေါ်တင်ပြီးအနုပညာလက်ရာတစ်ခုလိုပုံဖော်ထားတဲ့ပုံမှန်မကျတဲ့ဒီဇိုင်းစတိုင်ဟာလည်းအနောက်နိုင်ငံတွေအထိပါကျယ်ပြန့်လာခဲ့ပါတယ်။သူတို့တွေကဂျပန်နိုင်ငံသားတွေဒါမှမကပဲသူများတွေကိုပါအသုံးပြုတဲ့စိန်ခံလူဒန်းစာတွေမာဖီးယားဂိုင်းစာတွေကိုပါဖျော်ဖြေဖို့လှုပ်လာကြပါတယ်။လိန်တူစိတ်ဝင်စားသူတွေအတွက်လည်းအဲ့ဒီမော်ဒယ်မိန်ကလေးတွေနေရာမှာယောက်ျားလေးတွေကိုပါအသုံးပြုလာနိုင်ပါတယ်။ရှီရီဂွန်စားတောက်ဆိုင်နမဲကိုကြားလိုက်ရရင်စားကျင်စရာဆိုင်လေးကိုထင်ရပေမဲ့တကယ်တမ်းမှာတော့အဲ့လောက်မဟုတ်ပါဘူး။ရှီရီဂွန်ဘေးနားမှာထိုင်ပြီးစကားပြောမှုတွေဆိုရင်တော့ရှီရီဂွန်ကအတန်အရင်ကျယ်တယ်ဆိုတာသင်လည်းသိပါလိမ့်မယ်။မိတ်ဆွေတယောက်ကရေတကွန်ဘေးမှာသူ့ရဲ့ကောင်မလေးကိုလက်ထပ်ခင်တောင်းတာတွေ့ဘူးပါတယ်။ရေရဲ့အတန်ဟာအရန်ကိုကျဲလွန်လို့၃ငါးလောက်ပြန်ပြောလိုက်ရပြီးဇက်ရှိန်အောင်ကြာသွားစေနိုင်ပါတယ်။ဒီစားတောက်ဆိုင်ကတော့ဖိလစ်ပိုင်နိုင်ငံကိုလာလေကြတဲ့ခီးသွားတွေအတွက်ပါ။ဒီလာဘာဆန်ရေတကွန်စားတောက်ဆိုင်ကတကယ်ကိုရေတကွန်ဘေးနာမှာရှိတာတော့မဟုတ်ပါဘူး။ဒီစားတောက်ဆိုင်ရဲ့လှဲဝဲတစ်ခုကတော့လူလုထားတဲ့ရေတကွန်အတူရဲ့အောက်မှာစားတောက်ဆိုင်ဖွင့်ထားလိုက်တာပါ။ဇပွဲတွေထဲမှာရေတွေရှိနေပြီးစားတောက်နေခြေတော့ရေစိမ့်ခြင်းနဲ့ဆိုရင်တော့ဒီဆိုင်ကအသင့်အတွက်ပါ။ဒါပေမဲ့လည်းတခုတည်ထားမှာကတော့တံမိုးကြီးတဲ့ဖက်နဲ့တီစီမသွားနိုင်ပါဗျာ။မနီလာမြို့ကနေ2နိုင်ခွဲလောက်ကားမောင်းရင်ရောက်နိုင်တဲ့ဒီစားတောက်ဆိုင်ဟာစူစူစီစီစားတောက်ရပြီမလဲ။အစားတောက်တွေကဖိလစ်ပိုင်အစားစားတွေဖြစ်တာကြောင့်လာစားတဲ့သူတွေတကတော့ဖိလစ်ပိုင်နိုင်ငံရဲ့အစားတောက်တွေကိုတဝါကြီးစားရင်စူစူကြီးကြီးစားရမှာတော့အမှန်ပါ။ဘရန်ယာဒီစားတောက်ဆိုင်ကဲဒီအဝဲမပါတဲ့စားတောက်ဆိုင်ဟာဆိုရင်တော့ဖြစ်တဘာဝကဲမ်တွေမှာတွားရောက်စားတောက်ရတယ်လို့မြင်တွေ့ရမှာဖြစ်ပါတယ်။လန်ဒန်ရဲ့ပထမအဆုံးအဝဲမပါတဲ့စားတောက်ဆိုင်ဒီဇိုင်းဖြစ်ပြီးဧည့်သည်တွေကိုသူမတူတဲ့အထွေကြောင့်တစ်ခုပေးစွမ်းမှာပါ။ဝိတ်တာဝန်ထမ်းတွေဟာလည်းအရွက်ကလေးတွေနဲ့ဖုံးထားယုံသားဝတ်ပြီးကောင်မလေးတွေကလည်းငငယ်ရွယ်လေးတွေပါ။တဘာဝအတိုင်းနေရတယ်လို့ခံစားချက်ကိုပေးစွမ်းမှာဖြစ်ပြီးအစားတောက်တွေကိုတော့ပေါမုတ်ဟင်းသီးဟင်းရွက်ကနေပြုလုပ်ထားပါတယ်။ဒီဆိုင်ကတဘာဝအတိုင်းဖြစ်ဖို့ကိုအလေးပေးထားပြီးလျှက်စစ်မီမတုံမဲ့ဖျောင်းနိုင်တဲ့ခင်းကျင်ထားတာမလို့စားသုံးသူတွေကိုရွှေရောင်တမ်းပြီးတောက်ပါနေတယ်လို့ခံစားစေရမှာပါ။ဒေချာတော့မသိပေမဲ့လည်းအဝေးမပါစားတောက်ပွဲဆိုတာဟာဘေးအန္တရာယ်ဖြစ်စေလွယ်ပြီးအစားအသောက်တွေကိုနေရာမှားချထားတယ်လို့ခံစားရပြီးမလဲ။ဆိုင်မှာစားတောက်ဖို့လာရောက်တန်းစီသူတွေကတော့အများကြီးပါ။အဲဒီဆိုင်ရဲ့တာဝန်ရှိသူတွေပြောပြချက်အရကတော့လိန်စိမ်နှိုးဆော်ဖို့အတွေ့အကြံပေးဖို့ရည်ရွယ်ထားတာမဟုတ်ပေမဲ့1980ခေတ်ကလူမှုဆက်ဆံပုံတွေကိုဦးတည်ပြီးဖွင့်ထားတယ်လို့ဆိုပါရယ်။အထူးသဖြင့်လွတ်လပ်မှုအတွက်ပေါ့ဗျာတင်းတော်အနေနဲ့ကိုတော်လုံးသီးတဲ့တငယ်ချင်းနဲ့အသားမပအစားအသောက်တွေကိုမိမရှိတဲ့နေရာမှာစားရတာကလွတ်လပ်မှုလို့ယူဆတယ်ဆိုရင်တော့ဒီဇိုင်းလေးကတင်းအတွက်ပါဘာဂါမီတောက်အခုခေတ်မှာကစားတောက်စရာတွေအများစုကပြင်းဖို့ကောင်းပါတယ်ဒါကြောင့်လူတယောက်ကအစားစားတစ်ခုအပေါ်မှာမီးလောင်ချတဲ့နီလန်ကိုလှုပ်လိုက်ပါတယ်ဘာဂါတစ်ခုကိုမီးကောင်းကောင်းနဲ့ချက်ထားတဲ့အရာသာကိုစားကျင်စိမ်များဖြစ်ပေါ်ဘူးလားဗျအဲ့ဒါကတော့ Lord Kanki Social Drinky ဆိုတဲ့ California ဆိုင်ကဘားတစ်ခုမှာပါဒီဆိုင်ကအများနဲ့မတူတဲ့တီထွေးမှုတွေကြောင့်နာမည်ကြီးတာဖြစ်ပြီးဘာဂါပေါ်မှာမီးလောင်ချတဲ့အချက်ကလည်းတစ်ခုအပါအဝင်ဖြစ်ပါရည်ဒီဆိုင်ကကြပြက်ကချော်နိုင်တဲ့ customer လာစမယ်ဆိုရင်တော့စပွဲပေါ်မှာအချင်းရည်နဲ့အတူတူမီးသက်ဆေးဘူးပါချထားပေးရင်ကောင်းပါလိမ့်မယ်မီးဘေးအန္တရာယ်ဖြစ်နိုင်မှုများတဲ့နေရာဖြစ်တာတော့မှလူတွေကမီးတောက်တဲ့ဘာဂါကိုဘလို့နေမလဲဆိုပြီးလာပြီးစားကြည့်ကြပါရည်အဲ့ဒီဘာဂါမာကလည်းအမဲသား၃ချက် cheese ချက်သွင်ပြုအနှစ်တွေပါဝင်ပြီး run အရက်ကိုမီးမြိုက်ကလောင်းချလိုက်ပါတယ် run ကြောင့်မီးဆွဲစေပြီးနောက်ဆုံးမှာတော့အတုံးကြီးကြီးအသားမြများပူပူနွေးနွေးဘာဂါကိုတုံးဆောင်လို့ရပါပြီခင်ဗျာ
ဒီလိုအကြံမျိုးကိုဘသူကတွေးပြီးတီထွင်လိုက်တယ်လဲဆိုတာတော့မသိပေမဲ့သူဟာတကယ်တော့ဉာဏ်ကြီးရှင်ပါအဲ့ဒီအပြင်စပွဲကင်းမီးလောင်နဲ့အတွေ့အကြုံကိုပါခံစားနိုင်တဲ့အတွက်ရီမောပျော်ရွှင်ပွဲရနေရာလေးပေါ့ဗျာမျက်ခုံးမွေတော့မီးမလောင်ပါစေနဲ့ဆက်လက်ပြီးတော့မှစားတောက်ဆိုင်မှာစပွဲတို့ကအပေါ်ပိုင်းဗလာချင်းနဲ့စပွဲထိုးတယ်ဆိုတဲ့အကြံကလည်းတော်တော်လေးယူနေပါတယ်ဒါပေမဲ့လည်းဒါတကယ်ရှိပြီးကော်ဖီဆိုင်တစ်ခုကစပွဲတို့မှလေးအကုန်လုံးအပေါ်ပိုင်းဗလာချင်းနဲ့စပွဲထိုးကြပါတယ်2009ခုနှစ်မှာစတင်ဖွင့်လှစ်ခဲ့တဲ့ဒီကော်ဖီဆိုင်လေးဟာဖွင့်ပြီးတိတ်မကြခင်မှာပဲစပွဲတို့ဝစ်စားစင်ပုံကြောင့်လူပြောများလာခဲ့တာပါ။ဆန္ဒပြသူတွေကလည်းဒီစပွဲတို့ရဲ့အပေါ်ပိုင်းဗလာချင်းဝစ်ထားပုံကိုဝိုင်းမွန်ရှုံချကြပြီးတယောက်ဆိုရင်တော့ဆိုင်ကိုမီးရှို့ဖို့တောင်ကြိုးပမ်းခဲ့မှုပါတယ်။ဆိုင်ပိုင်ရှင်ကိုယ်တိုင်ကလည်းသူ့ရဲ့ဆိုင်ကလိန်အသားပေးဆိုင်ဆိုပြီးလူအများစုဝေဖန်ပြောဆိုမှုတွေကိုခံခဲ့ရတာပေါ့ဗျာ။ကဲတင်းတော့ဒါကိုဘယ်လိုထင်မိပါသလဲ။လက်ခံနိုင်လားဒါမှမဟုတ်ဘယ်လိုတွေးကြလဲ။ထုံးစံအတိုင်းပါပဲ။ကောမန်မှာပါဝင်ဆွေးနွေးကြည့်ကြပါဗျာ။ရေခဲစားတောက်ဆိုင်ကဲကဲကဲအရန်အေးလာပါတယ်ဆိုတဲ့နေရာမှာညသာစားကျင်နေဆိုရင်တော့ဒီစားတောက်ဆိုင်ဟာတင့်အတော်ပါဆိုတော့ကကဘာပေါ်မှာဘယ်နေရာမှာရေခဲရုပ်တွေရေခဲစပွဲတွေရေခဲထိုင်ကုန်တွေနဲ့စားတောက်လို့ရတာလေဒီလိုဆိုင်မျိုးကတော့ဒူဘိုင်းမှာရှိပြီး UAE နိုင်ငံတွေရဲ့တဲကန်နာရတဲ့မှာဒီစားတောက်ဆိုင်ရှိတာကတော့တကယ်ကိုထူးဆန်းလာပါတယ်ဒီတော့ပူပြင်းလာတဲ့တဲကန်နာရတဲ့မှာဒီဆိုင်ကတင်းတို့ရှာဖွေနေတဲ့ပုံစံပဲမဟုတ်လားဗျဒီဆိုင်မှာဘလိုမျိုးအေးအေးခဲစနစ်မျိုးတုံးထားတယ်လဲသိကျင်နေပဲထင်ပါတယ်ဒီဆိုင်ကရာသီဥတုပြောင်းလဲတဲ့နိုင်ငံသေးလေးတစ်ခုကထပ်တောင်းစွန့်အင်လိုအပ်တာဖြစ်ကောင်းဖြစ်နိုင်ပါတယ်ဒီဆိုင်မှာခင်းချင်းပြသထားတဲ့စပွဲခုံစိန်ခန်းခုံကြီးတစ်ခုဟာဆိုရင်တော့27ဒီဂရီဖာရင်ဟိုက်ဒါမှမဟုတ်အနှုတ်6ဒီဂရီဆဲလ်ဆီယက်လောက်ရှိပါတယ်အဲ့ဒီအေးအေးတဟာဆိုရင်ဧည့်သည်တွေကိုတောင်ဝင်ယူဆိုကပြပွဲတစ်ခုသွားဖို့အတွက်ဝစ်စားသွားရတယ်လို့ခန်းစားစီရမှာပါတမင်ရုပ်တွေအုတ်ထုတ်တွေနှင်းစည်းဖက်နှက်တွေကိုကန္နာရအတွင်းမှာမြင်ရတယ်ဆိုတာဟာတော်တော်လေးတော့စတိုင်ကျတယ်လို့ဆိုရမှာပါ။ဆိုင်ကအရာမှန်သမျှဟာလည်းရေခဲနဲ့ပြုလုပ်ထားတာပါ။ထိုင်တဲ့ခုံစားတဲ့ခုံတွေကိုရေခဲနဲ့ထွင်းရာကနေပြုလုပ်ထားတာဖြစ်ပြီးဖန်ကွက်တွေပါရေခဲနဲ့ပြုလုပ်ထားတာပါ။အဲ့ဒီရောက်ပြီးဆိုရင်တော့လက်အိတ်ယူသွားဖို့မမေ့ကြပါနဲ့။ဥပကေးစားတောက်ဆိုင်ဒီဆိုင်လေးကတော့ထူးခြားတဲ့ရုပ်ပိုင်းဆိုင်ရာအတွေ့အကြုံတွေကိုခန်းစားလို့သူတွေအတွက်ပါ။တင်ဟာအာယုံတစ်ပါးကိုပိတ်ထားမယ်ဆိုရင်တော့ကျန်တဲ့အာယုံတွေကပိုပြီးနိုးကြွလာမှာပါဒီ Los Angeles မှာဖွင့်ထားတဲ့ Opoke စားတောက်ဆိုင်ဟာဆိုရင်တော့မောင်မဲနေတဲ့ဆိုင်အခင်းချင်းနဲ့သူတို့ရဲ့အစားတောက်တွေကလည်းတကယ်ကိုအံ့ဩစရာပါတကယ်ပဲသူတို့ဟာအစားတောက်သူမတူအောင်ရောင်းချဖို့နီးလန်းတစ်ခုပဲလား California ကမီတာကားတွေကပဲဈေးကြီးလို့လာတော့မသိပေမဲ့မီးပြတ်ချင်းစားတောက်ရမယ်အတွေ့အကြုံကိုစမ်းကြည့်သူတွေအတွက်ကတော့အများပြားရှိလို့နေပါသေးတယ်ဒီလိုမျိုးမြပြလာတဲ့လာရောက်ဧည့်သည်တွေဟာလည်းသူတို့ရဲ့ electronic ပစ္စည်းတွေကိုထားခဲ့ရတာဖြစ်ပြီးမျက်လုံးအုပ်ပြီးပိန်တိန်မှောင်တဲ့နေရာတွေထဲမှာညစာစားတောက်ရပါတယ်။ရီရတာကတော့ waiter တွေဟာညဘက်သုံးမျက်မှန်တွေတက်ထားကြတာဖြစ်ပြီးသူတို့ဟာစားတောက်သူတွေလောက်သမျှကိုမြင်နေရတာပဲဖြစ်ပါတယ်။ဒါပေမဲ့တကယ်ပဲမမြင်ရဘဲစားတောက်သူတွေကတော့ပို့ပြီးအရသာကောင်းမွန်စီလာတော့ဘယ်သူမှမပြောနိုင်ပါဘူး။ဒေးအတွက်တေချာပြင်းစင်ဝစ်စားလာသူတွေအဖို့ကတော့ဒီလိုအမှောင်ထဲမှာစားတောက်ရတာမတန်တယ်လို့ခံစားနိုင်ပါတယ်။ဟုတ်ကဲ့ပါကျွန်တော်အခုတင်ဆက်ပေးခဲ့တာတွေကတော့မသေးခင်တွားရောက်စားတောက်တင်တဲ့ကဘာပေါ်ကထူးထူးခြားခြားစားတောက်ဆိုင်တွေအကြောင်းမှာဒီစားတောက်ဆိုင်တွေထဲမှာဘယ်တစ်ခုကပရိသတ်တို့အတွက်ဆွဲဆောင်မှုဖြစ်စေဆုံးလဲကောမန့်မှာပါဝင်ဆွေးနွေးပေးသွားလိုက်ပါအဆုံးထိလိုက်ပါကြည့်ရှုအားပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ